Oppo, selfie expert and leader. ဒီဘောလုံးငယ်နဲ့ပဲစသည်ရပါတော့။ဒါပေမဲ့သူပြန်ထွက်သွားခြင်းမှာကျွန်တော်မိသားစုဖြစ်မယ်။အဲ့ဒါကျွန်တော်တို့အမှတ်ရ။ကျွန်တော်ညဘက်ဒီပါရမီစေးုံ12နိုင်လောက်ရောက်သွား။အဲ့မှာပြီးတော့ဒီသူ body ရပါအကလုံးကိစ္စစမ်းမဲ့စေးုံမှာပို့နော်။နောက်နေ့မနေ့မိုးလင်းလာတယ်။ကျွန်တော်အဲ့အိမ်မက်ပဲထင်တာ။ဒါပေမဲ့အခုတော့လက်ခံရပြီ။ချက်မရင်းနဲ့ကျွန်တော်မင်းသွင်းနဲ့ဂျင်တူကသားပဲ။ကျွန်တော်ရက်ပြက်တာများလုံများတော့ဆိုရက်ပြက်ရင်ကျွန်တော်မျိုးသမီးနဲ့လှမ်းလှမ်းတိုင်တယ်အမရေကိုချင်မရဘူးသူကျမ်းမာရေပို့ပြီးဆိုင်တယ်ဟိုလူလောကကြီးမှာကျမ်းမာရေရောပါအောင်များပေါ့နော်လှုပ်ထိုင်တော့အကောင်းဆုံးပေါ့ဒါပေမဲ့ဟိုအလှဲ့နဲ့တန်းစီလို့မမြင်ရဟုတ်နောက်မင်းသွင်းနေကြတဲ့ဒီဘောလုံးနဲ့မဟုတ်ဘူးဟိုဥတာတို့ရဲ့ဝတ္ထုမိုက်မှောင်ဆိုတဲ့ကားလေးကျွန်တော်skynet က mndv တဲ့ရိုက်ထားပါတော့အဲ့ကားလေးကျွန်တော်တို့အချောဆက်ဖို့အချောထိုင်ကိုယ့်ရဲ့ကျွန်တော်လဲလိုက်မှာပေါ့နော်အဲ့ဒီလိုချိန်တာဗျအခုတော့ကျွန်တော်ပြောတဲ့ဆက်တော့ကျွန်တော်တို့ပေါ့နော်မင်းတို့ချစ်တဲ့လူတွေအားလုံးဒီဇာပနနေ့မှာဆိုလဲတွေ့ရတယ်နောက်ဒီ facebook တွေ online တွေနော်အကုန်လုံးမှာလဲမင်းတို့ page တွေအများကြီးကျွန်တော်ညိုချက်ကြတယ်ကျွန်တော်ဝမ်းသာတယ်အဲ့လူတွေဆူတောင်းပေးရကျွန်တော်ဆူတောင်းပေးရတဲ့ကိုပို့နေပါပြီကျွန်တော်ညိုစိတ်ထားကောင်းတယ်ရှူတာတယ်မြင့်မြတ်တယ်အလုပ်ပေါ်မှာတက်ဆာရှိတယ်သူတော်ဘာမှဘရောမှမယုံပါဘူးအဲ့စိတ်တွေနဲ့သူကောင်းအောင်ရောက်မှာဟာသူမျောလင့်နေဗျာအားထည့်တယ်ရိုက်တဲ့အချိန်မှလည်းအားထည့်တယ်ကျွန်တော်တို့ဟိုဘက်ခေတ်ကိုရိုက်တဲ့အတွက်ကြောင့်ဒီ MSPR တစ်ခုလုံးပြီးပြန်အောင်ဘယ်လိုလုပ်ရမလဲအထက်ထက်ခါကကျွန်တော်အိမ်ကန်းထဲမှာပဲပေါ့နော်ကျွန်တော်တူတူမြင်းနဲ့တိုင်မင်းကြီးဆွေးနေကြအခုပြန်ကြည့်လိုက်အဲ့မြင်ဝင်းနေရဲ့မျက်စိတွေကလည်းမထော်